လာကြတာအထူးသဖြင့်အခုပြောနေတဲ့ဥရုလက်ထက်မှာသိလာကြတာငိုလင်းလာတာနဲ့ဘာမလုပ်ရညာမလုပ်ရဆိုတာမျိုးတွေအဲ့ဒါလုပ်ရင်အောက်ဒီလိုအပြစ်ဒဏ်တွေချခံရမယ်ဆိုတာတွေပဲသိခဲ့ကြတယ်အခုထိလည်းရှိဦးမှာပါညာဘက်ဆိုရင်အာရင်တစည်းစည်းပေါ်တင်ပြီးတော့စိုက်ကယ်ဖြစ်ဖြစ်စိုက်ကားဖြစ်ဖြစ်မြင်းလဲဖြစ်ဖြစ်ပေါ်လဲတစည်းပေါ်ဖြစ်ဖြစ်တင်ပြီးတော့စပီကာကြီးတက်ပြီးတော့လိုက်အောင်မယ်ဘယ်လိုပဲဝါရီဟာဘာမလုပ်ရဘာလုပ်ရမလဲအဲ့ဒါမလုပ်ရင်တည်စေဥပဒေအရတယောက်စွာအရင်းယူခြင်းခံရမယ်ဆိုပြီးတော့ချင်းချောက်တာမျိုးတွေမရှိဘူးလားရှိတယ်ဒါဖြစ်ရင်အရင်ယူခံရမယ်ရွယ်တာလူဆိုတာမွေးဖွားလာကြတဲ့ကအဲ့ဒီလိုချင်းချောက်မှုတွေအောက်မှာပဲပြားနေအောင်နေရမှာလားလို့စဉ်းစားကြတော့ကောင်းတယ်တကယ်ကြတော့တို့တွေအားလုံးမှာအခွင့်အရေးဆိုတာရှိပါတယ်ချင်းချောက်မှုဆိုတဲ့တာဝန်ကိုလက်ခင်းလို့ပေးရမယ်အပြစ်ဒဏ်ကြီးပဲတသက်လုံးသိလာတဲ့အခါမှာပြည်သူတွေဟာအာဏာပိုင်အဖွဲ့အစည်းအသီးသီးရဲ့ခိုင်းနှံ့ပြဖို့ပဲလုပ်ရမယ်နာခံရမယ်ဆိုတဲ့စိတ်တွေဝင်လာတယ်အဲ့ဒီစိတ်ဟာနောက်တစ်မျိုးပြောပါဆိုရင်ကြုံစိတ်ဖြစ်လာတယ်သားတို့သမီးတို့သူတစ်ပါးခိုင်းသမျှပဲလုပ်ရမယ်ကို့အသိစိတ်နဲ့ကိုမလုပ်ရဘူးဆိုတာဟာသခင်စိတ်လားကျွန်စိတ်လားကျွန်စိတ်ပါငါတို့မှာအသိဉာဏ်ရှိတယ်စင်ကြင်တုံတရားရှိတယ်ဥမာဥမေးပါမယ်ကလေးတွေမီးကိုကင်မှုတယ်မီးကိုကင်ရင်ပူတယ်မပူဘူးဆိုတာသားတို့သမီးတို့အားလုံးမသိကြဘူးလားသိတယ်အဲ့တော့ကလေးတွေမီးကိုကင်ရင်ပူတယ်လောင်တတ်တယ်ဆိုတော့သိတဲ့ရှင်ရှင်တုံတရားအသည့်တရားမျိုးရှိနေပြီဆိုရင်နောက်နောက်မီးနဲ့ဖြစ်ခဲ့မဲ့အခါမှာကိုယ့်ဘက်ကတတိမထားဘူးလားထားတယ်နော်အဲ့ဒီလိုအသည့်တရားနဲ့သိပြီးတော့မီးကိုဘယ်လိုကင်ရမလဲမီးကိုဘယ်လိုသုံးဆွဲရမလဲဆိုတဲ့အသည့်ရှိနေရင်အဲ့ဒါကိုအသိဉာဏ်နဲ့ကိုဆုံးဖြတ်ပြီးတော့သားတို့ထမင်းဟုတ်တယ်မယ်ဟင်းဟုတ်တယ်မယ်တခြားတော့ဆရာရှိအောင်မိကိုအသုံးပြုပြီးတော့လုပ်မယ်အဲ့ဒါဟာကိုဟာကိုအသိတရားနဲ့သင်ခြင်းဆုံးဖြတ်တဲ့အတွက်သခင်အကျင့်ဖြစ်တယ်သားတို့သမီးတို့သူတစ်ပါးခိုင်းနှမြလောက်ရတဲ့ကျော်ဘဝနဲ့ကိုအသိစိတ်နဲ့ကိုရတ္တရားတဲ့သခင်ဘဝကျော်တဲ့သခင်ဘယ်ဟာကိုကြိုက်တယ်လဲသခင်ဘဝကြိုက်တယ်အခုတော့တို့တွေတစ်သက်မှာဘာမလုပ်ရညာမလုပ်ရတိောက်စွာအရင်းယူရင်ခံရမည်ဆိုတဲ့တကလုံးနေနဲ့သားတို့သမီးတို့ရဲ့မိဘတွေမြေးကြည့်ပါဦးတို့တသက်မှာလည်းဒီလိုပဲချင်းချောက်ခံရတာဒါဖြစ်ရင်ဒီတိုင်းပြည်မှာမွေးလာတဲ့ဒီတိုင်းပြည်သားတယောက်သမီးတယောက်ဟာဘာအခွင့်အရေးမှမရှိတော့ဘူးလားလို့မေးစရာရှိတယ်။ကောင်းပြီဦးတို့မလုပ်ချင်တဲ့တန်ရှင်းရဲ့အလုပ်တွေမိလာအလုပ်တွေလုပ်ခဲ့ရတယ်။အဲ့လိုနေလာတဲ့သခင်မျိုးဟာသူတစ်ပါးအတိုင်းပြည်မှာအောက်ကျနောက်ကျကျွန်အလုပ်သွားလုပ်နေရတာတို့တိုင်းပြည်တိုးတက်သွားတာလားဆုတ်ယုတ်သွားတာလားဆုတ်ယုတ်သွားတာပါအဲ့ဒါပါလဲဆိုတော့မျိုးဆက်တစ်ဆက်စာမျိုးဆက်တစ်ဆက်ဆိုတာအနည်းဆုံးအနည်း20ဆိုပါတော့အဲ့ဒီလောက်အတွင်းမှာကျဆင်းသွားတာအိန္ဒိယနိုင်ငံသားတွေဟာသူတို့အင်ဂျင်နီယာအတတ်ပညာနဲ့ထိုက်တန်တဲ့ဝင်ငွေတွေရပြီးတော့ကမ္ဘာနိုင်ငံတကာစံချိန်မိအောင်သူတို့တုံးနိုင်ပြီဆွဲနိုင်ပြီသူများတိုင်းပြည်သွားပြီးတော့လည်းအောက်ကျစရာမလိုတော့ဘူးဒုစီမှာတော့မလေးရှားလောက်သွားလုပ်ရဖို့အရေးကိုလေပေါင်ရတယ်နွားတွေပေါင်ရတယ်အိမ်တွေခြံတွေရောင်းပြီးတော့စွန့်စားပြီးတော့သွားပြီးတော့ကျွန်ခံနေရတော့မယ်မဟုတ်လားဟုတ်တယ်နော်အေးအဲ့ဒီဘွားတွေကတို့အောင်လို့မင်းတို့ခုလိုမှကြိုးစားဖို့တာဝန်မရှိဘူးလားတာဝန်ရှိတယ်နော်ဟုတ်လားဒီတွေမတွေ့ဘူးကြဘူးလားတွေ့ဘူးတယ်မင်းတို့လည်းစာသင်ရင်လည်းသူတို့ရောစာမသင်ရင်ပဲနေပါမလားသူတို့စာသင်ရင်ပဲမလားအေးလူတိုင်းစာသင်ခွင့်ရှိရမယ်ဒါပ
ပေါ်ပေါ်ဆာဆာတွေးနေလို့မရဘူးကလေးတို့အလုံးနောက်တစ်ချိန်မှာအနာဂတ်တိုင်းပြည်လက်ထဲရောက်လာတဲ့အခါမှာအဲ့ဒီလိုမစို့မပို့လေးပညာသင်ခဲ့တဲ့ကလေးတွေလက်ထဲရောက်သွားရင်ခုနဆရာတော်ဘုရားကြီးလည်းမိငယ်ပြီတို့တိုင်းပြည်ကျွန်ဘဝတက်မှာမဟုတ်ဘူးနော်အဲ့တော့နံပါတ်1ပြောမယ်ဟောဒီတိုင်းပြည်ရဲ့နိုင်ငံသားတွေရဲ့အခွင့်အရေးနေနဲ့လူတိုင်းစာသင်ခွင့်ရှိဖို့လိုတယ်အဲ့တော့သဘောတူလားပတ်စံမရှိလို့စာမသင်နိုင်ဘူးနာမျိုးအဖြစ်စေရဘူးနောက်တစ်ချက်ကစေကူတဲ့ကိစ္စကျမ်းမာရေးကိစ္စတွေမင်းတို့အားလုံးမြင်ဦးလိမ့်မယ်ပတ်စံမရှိလို့စိတ်ယုံမတက်နိုင်ဘူးစိတ်ယုံမတက်နိုင်လို့တေးရတာတွေမင်းတို့ပတ်ဝန်းကျင်တွေမှာအမြဲမတွေ့ဘူးလားတွေ့ဦးပါတယ်ပတ်စံမရှိလို့စင်းမကုနိုင်ဘူးဆိုတော့တစ်ခါကလည်းပြောမှာပေါ့ပတ်စံပေးလေစေကုပေးမယ်ကောင်းပြီစင်းယုံနေရှိပြီးတော့ပြည်သူတွေအတွက်စင်းမကုပေးနိုင်ဘူးဆိုတာတို့ပြည်သူတွေဘက်ကလည်းမေကုန်ထုတ်ဖို့လိုတယ်ခုနဆရာတော်မိန့်ကြားသွားတာရှိတယ်ကျုံးတစ်တွေအလုံးလိုက်ရောင်းတာကြောက်စင်းတွေရောင်းနေတာမင်းတို့သတင်းစာတွေထဲမှာမတွေ့ဘူးလားတွေ့ဘူးတယ်ရှင်နာနဲ့သဘာဝတန်ခွေတွေထုတ်ရောင်းနေတာမတွေ့ဘူးလားတွေ့ဘူးတယ်နောက်ပြီးတော့အခွန်ဌာနမှာပြည်သူတွေအခွန်ထမ်းဆောင်နေတာအခွန်တွေပေးရတာကိုမတွေ့ဘူးလားတွေ့ဘူးတယ်ဒီပတ်စံတွေဘယ်ရောက်သွားသလဲဆိုတာမင်းတို့မစဉ်းစားသင့်ဘူးလားစဉ်းစားရမယ်အဲ့ဒီပတ်စံတွေနဲ့အရေးပေါ်ဖြစ်လာရင်စေကုပေးဖို့အခွင့်အရေးအားလုံးမှာအဲ့ဒီအခွင့်အရေးရှိရဲ့ပတ်စံမရှိလို့သေရမယ်ဆိုတာတော့ဒီတိုင်းဒီလောက်ရှင်နာပြကောင်းတာစက်နာတာတော့မရှိဘူးနော်ကလေးတို့ပတ်စံရှိရှိမရှိရှိစေကုပေးနိုင်ရမယ်အဲ့ဒီလိုကျွေးကြော်နိုင်ပါမလားကျွေးကြော်ပါနော်အဲ့တော့တခုတော့ရှိရဲ့တချို့မျိုးတွေမှာကစေယုံစောက်ထားပြီးတော့မှအဲ့ဒီစေယုံမှာဒီလိုပဲသရိပ်မြပေးခုနေရင်လာနောက်တစ်ခါဒီတဲ့ဝေးတဲ့နေရာကိုစိတ်ုံထပ်ပို့လိုက်လို့ဒုက္ခရောက်ရတဲ့မျိုးတွေလည်းရှိပါတယ်တခြားမျိုးမပြောပါနဲ့လက်ပုတ်တာပါကျွန်တော်တို့သိပြီးပါပြီဆိုလိုတာကတော့ပြည်သူတွေအဆင်ပြေနေတဲ့ကိစ္စကိုလွယ်နေတာကိုခက်အောင်တချို့ကလည်းအများထားစဉ်းစားပါတယ်အမတွေဖြစ်ပါစေအဖေအမေဖြစ်ပါစေရောဂါတစ်ခုခုဖြစ်နေပြီစေကုကိုပတ်စံမရှိလို့သိရမယ်ဆိုရင်မင်းတို့သဘောတူမလားမတူပါဘူးအဲ့ဒီအတွက်မင်းတို့ကပြောခွင့်ဆိုခွင့်ရှိရမယ်ဦးပြောနေတဲ့နိုင်ငံသားရဲ့အခွင့်အရေးဆိုတာအခုနှစ်ချက်ပဲရှိသေးတယ်ပညာသင်ခွင့်နဲ့စေကုခွင့်နှစ်ခုပဲရှိသေးတယ်နော်ကောင်းပြီနောက်ထပ်အခွင့်အရေးများပါရှိတယ်ဒီအကြောင်းအရာတွေဟာမတရားဘူးလို့မင်းတို့ခံစားရရင်လွတ်လွတ်လပ်လပ်ပြောဆိုခွင့်ရှိရမယ်လွတ်လပ်စွာရေးသားပြောဆိုခွင့်လို့ခေါ်ပါတယ်စာနဲ့ရေးလို့ရတယ်ဗစက်နဲ့ပြောလို့ရတယ်ပြန်ပြောကြည့်အောင်လွတ်လပ်စွာရေးသားပြောဆိုခွင့်မှာဒါနိုင်ငံတိုင်းမှာရှိတယ်အခုလိုဒီမိုကရေစီလို့ကြွေးကြော်ပြီးဒီမိုကရေစီကိုချိန်တက်မယ်သွားမယ်မျက်နှာတွေကိုထောက်သောအဖြစ်အဲ့ဒီပေးဆက်ခဲ့မှုတွေကိုငင်းညာအားကျသောအဖြစ်ဒီကနေ့ကစပြီးတော့ဟောဒီလက်ပတ်တာမြို့နယ်မှာတတိရှိရှိပြောရဲဆိုရဲရေးရဲတိုင်ရဲတဲ့ပြည်သူတွေဖြစ်ပါစေလို့ကျွန်တော်ဆန္ဒပြုပါတယ်ဆိုရင်ကြောက်ကြမှုတွေအကြောက်တရားနဲ့ပြစ်ထားခံရရင်ကြာလာရင်အကြောက်တရားကိုဖန်တီးတဲ့လူကိုယ်တိုင်ကဒီတိုင်းပဲသွားမှအဆင်ပြေမယ်လို့နားလည်သွားပါလိမ့်မယ်အဲ့ဒါကြာပါပြီကျွန်တော်တို့အကြောက်တရားကိုဖယ်ရှားပြီးတော့အမှန်တရားနဲ့ပြန်ပြီးတော့ခုခံရမယ့်ကာလရောက်ပါပြီအမှန်တရားကိုပြန်ပြီးတော့ကင်ဆယ်ပါနိဗ္ဗာန်ဆုံးရှုံးမှုတွေကိုပေါ်ထုတ်ပါဘာကြောင့်လဲဆိုတော့နိုင်ငံတော်သမရကိုယ်တိုင်ကမိဘပြည်သူများခင်ဗျာဆိုပြီးတော့ခေါ်ပြီးတော့ပြည်သူလူထုကိုလက်တန်းနေတဲ့အချိန်မှာဘာမဟုတ်တဲ့မြို့နယ်အဆင့်လောက်ဒေသဆိုင်ရာအဆင့်လောက်ကနေပြီးတော့ပြည်သူကောင်းကိုပြည်သူလယ်ပင်ကိုအမိတ်အာဏာတွေနဲ့တက်နင်းထားတဲ့အပြုအမူမျိုးကိုတော့လုံးဝလက်မခံပါနဲ့လို့ကျွန်တော်တိုက်တွန်းပါရစေ။